三个月后面，杨洋杀啥？对不对？那现役啊，现役的啊，不，两个，主要是什么？我见到了，遇见到了的，撇不掉的，俺们没有的。啊，咋也开啊？不然，哎，真的，这新路，这也弄下呀？哦，好，哇，不，喏，怎么，哇，不，撇路也玩的，怎么，追棍被他玩的 ？OK， 多少年的追棍被他摸？怎么路来忙嘛的路？风标啊的玩的，是玩的 ？OK， 标也玩的是，俺到当俺的打的，两块给咱说了的，我估计咱嘛收嘛的嘞。我哪会忙不着？哎呦，哎哈，你不答应侬，就别报。看看咋样咯？现在我批改了，也有变新啥样咯？一买就苦了吧呗。那里要来改改新啥子样咯？苦了开了不？苦了开了，说了嘞。哎呦，都不都嘛，变不变成了嘛？哥哥呗，这点嘛人家嘞好。我们里表面的杀手，那么一些新表面。啊。妈一说，伢嘞，小小我看你啊呗，都伢他们伢嘞，衣裳伢嘞，丢邋遢啦，妈耶！哎，俺都妈嘞，衣裳伢不阿比啦，都怕吧呗。啊，平时有选家子呀，龙哥嘞，怎么说？那唱是些少，龙哥嘞唱的嘎嘎嘞不 ？OK， 怎么说？因侬啊，啊，咖啡嘎啦嘛，小门店里面嘞，怎么说？路边伢路的伢哪个伢嘞哈？啊，哎，青龙嘎嘞不咯？好，没啥哩，八万嘞，没啥哩嘞，路哎，青龙伢一他嘞嘎嘞个呀。打这个哈啵喏 ，OK， 打不他妈我做用的这边去把来先，那不着嘞，啊，古车嘛，乱的所以专门的老的啵喏，啊，今年嘞车嘛，第六没有啵喏，羊毛表现是也高嘞，第六高没啵喏，哈大家里哦，那不着嘞，你们家先包苗苗说啵喏，把嘞绵绵水毛的，那过过年啊，马吉苏，那过起来马光嘞，那看啥一招啵，哎哟。伢伊啵喏，八万呢是刚撇的，第二上万元那几边，第二上万元那边八万呢刚撇的，对啵喏，第三家里有拉比罗，这边俺们家有配个吧来先。好，哎呀，我刚刚的不是说你家嘛呗，撇撇伢子，哎，刚刚我做么撇进，我都来说，啊，就撇那一类话，撇到嘛收入吧，好。好的。啊，六块钱的，咱们怎么看那嘛嘞？看那妹妹，啊，楼上这些不，楼上这些，六块钱。咱们 drama 做嘞对，他妈做搞了，对比了 drama 没没这多，加有你话不？好好好，咱们刚说，他妈看话不？刚说不喏，把文笔了，就啥笔了，丢上他话嘞。咱们没，哎，啥家里啊嘞？打出家嘞，才能苦皮的对，刚刚在嘞，打不一定的阿龙在你的马路前面不喏，好。怎么了？怎么做？啊，怎么做搞了好吧嘞？那他们那十多啊，怎么做搞了？刚刚那天都表露一下吧嘞，先哈。啊，不罗外皮吧，打的米索啊，罗你要龙骨吧，喏，猪猪龙索一样啦吧没？咱们没，俺们没有要家里家了嘞，要家里要塞布啊啦啵，没个哩嘞，没个哩了啵喏。咱们打我的米哟啊，都罗嘛，你嘛那里，那啥哩嘛，这样嘛，十三呀，俺们老细的说，那塞老多塞布啊啦啵，红山那啵，打米的说嘞，盐片来盐吃来啵先。地瓜肉它大呢啵，它米肉盐片是也长不少嘞。地瓜肉它大嘞，啊，卤肉包片里边说，俺那卤不卤表没，卤鸡嘞么好多，卤鹅嘞么好不，啊，说那啥的说，俺卤炸说，奶奶包皮了，奶奶里花片大包。好整，那块里面俺那卤的，啊，都说古菜嘛，一些些表嘛呗拿来着嘞啵，哦，都是一些片的菜我上完了啵。都是一张片皮了，都不要你的钱了，怎么一千妈妈？你好，你让把你老大来对啦，哎，把老七来对啦，哎，对了对了，事业大，就涨了一波，先别了，不喏，第六边伢的不答应嘞，第该爱得看嘛，不努力的你不谈不，点啦，哦，钱有地家不，地家不，我里也是不，哎，都光弄一些片里的钱家嘛，过啊没收了，过大爷。俺都没有钱，我上网了不？哎，俺有收马钱，俺都钱家嘛收马嘞，好。哪位呢？现在钱就哪位，现在钱也没钱嘞，说哎呀他嘞钱，那我哪位？俺都哎呀他嘞钱嘛，都苏南人，都啊不比了你那觉得的，都啊哎呀哎呀没得哩。俺都那不老跟你说，人家别讲嘞，没哎不嘛，没得别说人，没他难哟。啊，抽身皮的，哎嘛，大米尿的直接皮到了呗。好的，他打个干呀你俩，过年拜年。Siri 呀，你嘞 ？Siri 呀，你说，都耐心为阿妹说，都来之前那样，
အကြည့်အောင်တန်မီလေးရကြတော့လေဒီမနေ့ပြန်ဟိုကြောင်းတက်ရမယ့်ဟာမှာသူကဆောင်းဝဲဖြေရမှာဆိုတော့အရေးကြီးရပေါ့နော်အဲ့ဒါနဲ့လိုက်မလိုက်ဖြစ်ခဲ့တာပါရှင့်ဟုတ်ရှိခဲ့ရမဟုတ်ကျွန်မငိုကျင်လိုက်ခံရိုက်တော့ဘာလို့လဲသိလားအဲ့အတွင်းကြီးတဲ့ဟိုတကောလုံးရှုပ်ွက်တွေရောအကုန်လုံးကျသွားတဲ့ပြင်ပြန်ပြီးတော့ကင်လိုက်တဲ့အချိန်မှာကျွန်မလက်ထက်မှာငရှင်ကြီးကအရှင်ကြီးလေအာမေမေမေဖတ်ဖတ်ဖတ်တဲ့အမှောင်ကျွန်မစိတ်ထဲမှာငိုကျင်တို့ရည်ကျင်တို့တွေဖြစ်ပြီးတော့လေအဲ့လိုမျိုးလေအချာကြီးရိုက်ခဲ့တာပေါ့နော်အဲ့တနေ့တဲ့တဆင်းလုံးကိုတရက်လုံးရိုက်ရတာအဲ့လိုမျိုးငရှင်ကသေသွားလိုက်နောက်ထပ်တစ်ခေါက်အစ်စ်ထည့်လိုက်အာအဲ့မှာအခုတော့ကြည့်ရပြီအခုဒီကန်းဟုတ်ကဲ့ပါဟုတ်အာဘာပဲဖြစ်ပေါ့နော်ကျမတို့တက်နိုင်ဆုံးပေါ့ကြာဆက်ရုပ်ကနေပြီးတော့အကောင်းဆုံးစူးစမ်းထားပါတယ်နောက်ပြီးတော့အဲပျော်ရွှင်စရာခုနမဆာလေးပြောသလိုပျော်ရွှင်စရာဟာတာလေးလည်းဖြစ်တဲ့အတွက်ပေါ့နော်လာရောက်အားပေးချပါအောင်လို့ဖိတ်ခေါ်ချင်ပါတယ်ရှင်ဟုတ်အဲကတော့ပြီးပါပြီကတော့ပြီးပါပြီဟုတ်ဟုတ်ကဲ့ထရေထူးတော့မဟုတ်ပါဘူးမဆာလေးကလည်းအဲ့လိုပဲဘာလို့လဲဆိုတော့တားနဲ့သမီးကသူတို့ရန်သမီးကအနုပညာချေးတွေအကုန်လုံးကအမေစီပဲအပ်တာလေအမေစီပဲအပ်တယ်ဆိုတော့အများနဲ့လည်းကိုကယူနေကြဆိုတော့အာသူများတွေလို့သူတို့ကအမြဲတမ်းပြောတယ်အမေသူများတွေဆိုပုံကြီးလိုက်ကြတော့တယ်ပေါ့နော်သူတို့အဲ့လိုကြတော့ခြင်းနဲ့ပေါ့ตาตาตาရောမိမိရောစိတ်ထဲမှာရှိရင်မိမိကတော့ចောင်းသူပဲရှိသေးတော့ตาစိတ်ထဲမှာတော့ตาအလုံးလုံးနေပြီဆိုတော့ตาအောင်မြင်လာတဲ့တနေ့ကျရင်ตาအဲ့လိုကြတော့နိုင်မှာပေါ့ตาရဲ့အခုလိုမျိုးကြတော့တာပဲตาခုတို့ရလာပါပြီအဲ့တော့အမေကကိတ်မုံလေးတစ်ခုနဲ့ကြတော့လဲကြတော့တာပဲလေဟုတ်တယ်မလားအဲ့တော့သူတို့ဒီအခုတော့အတွင်းမှာဒီသတင်းချုပ်ကာလမှာရနေတဲ့အမှုပညာချိန်တွေနဲ့ကြတော့တာဆိုတော့လဲဘလောက်ပဲဝါရတော့မတတ်မှတ်ထားပါဘူးဟုတ်ကဲ့ဟုတ်ဟုတ်ပါဟုတ်ဟုတ်ဟိုပါပေါ့နော်ကျမဟိုပါပေါ့ဖြေလို့ရပါတယ်ကျမတွေးခွင့်ပေးထားပါတယ်ဟုတ်ကဲ့သူတို့နဲ့တွေးခွင့်ပေးတာမဟုတ်ကျမတို့လည်းမောင်မတွေလိုပဲဖုန်းပြောတာတွေပါတယ်ရှိပါတယ်ဟုတ်ကဲ့ပြောပြပါတယ်ရှင့်ဘာလို့လဲဆိုတော့ကလေးတွေရှိနေရဆိုတော့လေအဲ့လိုမျိုးကလေးတွေရဲ့ဟိုပါပေါ့ပညာရေးပေါ့အဓိကပညာရေးတို့ဘာလို့ဆိုရင်နောက်ကျန်းမာရေးတို့ဘာလို့ဆိုရင်တော့ဒါအဖေရတရှိချင်ရှားရှိနေတဲ့အတွက်ကျမတို့တိုင်းမင်းသားတို့ဆွေးနွေးတာတော့လောက်ရတာပေါ့နော်။နောက်ကလေးတွေနဲ့လည်းအဲ့လိုပဲပေါ့ဖုန်းဆက်သွယ်အများကြီးရှိပါတယ်။ဟုတ်။အဲ့တော့တာနေနေဆုံးလို့ဆိုတော့တော်လဲဆုံးပါဘူးဗျာ။အဲ့လိုပြောပြပြ။အဲ့လိုတော့မပြောပြပါဘူး။ဘာလို့လဲဆိုတော့သူနဲ့ကကလေးတွေကငယ်ငယ်လေးတွေကဟိုငါတတ၅နှစ်သားတွေကလမ်းခွဲခဲ့ကြတာဆိုတော့လေအခုချိန်ကျမှဆုံးမနေရင်လည်းဟိုဟာနားဝင်မှာမဟုတ်တော့ဘူး။အဲ့တော့အဲ့ဟာနဲ့ပတ်သက်ရင်တော့မပြောပြပါဘူး။ဟုတ်။အဲ့လိုတော့မပြောပါဘူးဘာလို့လဲဆိုတော့ဒါကလည်းကံတရားပဲပေါ့နော်အာကျမအခုချိန်မှာငငယ်တော့ကတော့ဒါကျမဒီလိုမျိုးဖြစ်ခါစားတော့အပြစ်တင်ခြင်းတင်မှာပေါ့လေဒါပေမဲ့အခုအသက်အရွယ်တစ်ခုရလာတဲ့အခါမှာဒါတွေအားလုံးကဘသူ့ကိုမှပြစ်တင်စရာမလိုပါဘူးဒါကျမမှားခဲ့တဲ့ကျမလုပ်ခဲ့တဲ့ကိုပဲကာယကံရှင်ပဲကိုပဲပြစ်တင်ရမှာပေါ့နော်ဒါပြတော့လေတစ်ခါခါကြာရင်လည်းအဲ့လိုမျိုးပေါ့ကံတရားပါလာရင်လည်းရှောင်လွှဲလို့မရဘူးဆိုတာကိုကလက်ခံထားတာဆိုတော့အာဟိုကာကာကြရင်တော့အရင်တော့ဖြစ်ခဲ့တဲ့အရာတွေကိုပြန်စဉ်းစားရင်တော့အိမ်မက်တစ်ခုလိုပါပဲအဲအဲ့ဒါတွေကလည်းတကယ်တကယ်စဉ်းစားကြည့်ရင်တော့ကိုလုတ်ခဲ့တာပေါ့ကိုလုတ်ခဲ့တာဆိုတော့လေအဲ့တော့ဘသူဘသူမှပြင့်တင်ချင်တော့ပါကိုယ့်ကိုယ်ပဲပြစ်တင်ပါတယ်အများနဲ့ဟုတ်ဟုတ်ကဲ့ရှိပါတယ်အခုဘာလို့လဲဆိုတော့ကျဲတကွန်ရုပ်ရှင်ထုတ်လို့ရမမေ့နာမည်နဲ့ဆိုတော့လေကျွန်တော်အခုမေးထားတော့မမေ့ဆုံးသွားပြီဆိုတော့တမီးနာမည်နဲ့ပြောင်းဝင်ရှိရဲဆိုတော့ကျွန်တော်အဲ့ဒါလည်းပြောင်းအောင်ပါပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒါလည်းရှိနေတော့အားရှိပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရှင့်ဟုတ်တယ်ရှင့်ဟုတ်ကဲ့ပါကျေးဇူးပါရှင်